โคโรนาไวรัสကိုအားလုံးတူတူကာကွယ်ရအောင်เนาะပြင်သွားတိုင်းမတ်စကပ်ပါဥနစ်ဥခက်ခွက်ခွာနေပါအကြခဏလက်စေးပါအာဟာရပြည့်ဝတဲ့စားတောက်များကိုစားပါနေစင်ပောက်ပါအာဟာရပြည့်ဝမှာဖီတိုကိုဗစ်ကာလအတွင်းရခိုင်ပြည်နယ်ကမြို့နယ်တွေမှာပုံမှန်ဝင်ငွေမရှိတဲ့အိမ်တော်စုတွေအတွက်ချက်1ဘီလီယံကျော်ကိုစံရိတ်ခါထောက်ပံ့ပေးသွားမယ်လို့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူကသူ့ရဲ့ Facebook ကနေအသိပေးလိုက်ပါတယ်ပြည်တွင်းကမြို့နယ်မှာရှိတဲ့အခြေခံအိမ်တော်စု3000ကျော်အတွက်စားရေးတောက်ရေးအထောက်အကူဖြစ်စေဖို့တအိမ်တော်ကိုစံ6ပြည်နှုံးနဲ့ပြည်နယ်ဆိုရကထောက်ပံ့မှာပါဒီလိုထောက်ပံ့ရမှာတော့စစ်တွေကအိမ်တော်စုတွေကိုစံထောက်ပံ့မှာဖြစ်ပြီးပြည်နယ်အတွင်းကအခြားမြို့နယ်တွေကိုတော့စံဝယ်ဖို့ငွေသားထောက်ပံ့မှာဖြစ်ပါတယ်ဒါအပြင်စစ်တွေမြို့နယ်မှာ Stay at Home ကာလအတွင်းပုံမှန်ဝင်ငွေမရှိတဲ့အခြေခံအိမ်တော်စု3000နီးပါးကိုတအိမ်တော်ချက်2000နှုန်းထောက်ပံ့ပေးခဲ့ပြီလို့လည်းသိရပါတယ်ရခိုင်ပြည်နယ်မှာပြည်တွင်းကူးစက်မှုများပြားလာတဲ့နောက်ပြည်နယ်အတွင်းကမြို့နယ်တွေကို Stay at Home အစီအစဉ်ထုတ်ပြန်ထားရတာပါဒီလိုကာလမှာပြည်နယ်အတွင်းစားနပ်ရိက္ခာပြက်လက်မှာကိုပြည်သူတွေစိုးရိမ်နေကြရတဲ့တို့ပြည်နယ်ဝန်ကြီးချုပ်ကနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ထံပြီးခဲ့တဲ့ရက်ပိုင်းကအွန်လိုင်းကနေပြုလုပ်တဲ့ဆွေးနွေးပွဲမှာတင်ပြပူပါတယ်ဒီလိုတင်ပြမှုအပေါ်ဒေါက်တာဆန်းစုကြည်ကရခိုင်ပြည်နယ်မှာရိက္ခာလုံးဝမပြတ်အောင်ကူညီထောက်ပံ့မယ်လို့ဆိုခဲ့ပါတယ်